နမဲဇုံနဲ့ကြော်ကြတဲ့မက္ကဆီကိုမူရရာဇာယာကွင်းအေချာဘိုကုစမန်ကသူဟာအမေရိကန်အကျဉ်းထောင်ထဲမှာစိတ်ပိုင်းဆိုင်ရာညှဉ်းပန်းနှိပ်စက်မှုတံကိုခန်းဆားနေရတာကြောင့်၎င်းအကူအညီပေးဖို့မက္ကဆီကိုသမ္မတထံမြစ်တာရက်ခံခဲ့တယ်လို့၎င်းရဲ့ရှင်နေတွေကဇန်နဝါရီလ18ရက်မှာပြောကြားခဲ့ပါတယ်။ယာကွင်းဟောင်းအမေရိကန်မှာနေအောင်ကြီးကိုမမြင်ရဘဲ6နှစ်လောက်နေခဲ့ရပါတယ်လို့မက္ကဆီကိုအခြေစိုက်စီနာလိုအာမူရစေဝါဂိုင်းကိုထူထောင်ခဲ့တဲ့အေချာဘိုရဲ့ရှေ့နေဟိုဆေးရီဗျူဂျီယိုRodriguez ကပြောကြားခဲ့ပါတယ်။ပင်လယ်ရေကြောင်းဆိုင်ရာကူညီတောက်ခံတဲ့ကုတ်တခုဖြစ်တဲ့ NSOS လို့ရင်းညွှန်းဖော်ပြခဲ့တဲ့ရင်းအမှားစကားကို American Sheikh Guzman ရဲ့ရှင်းနေများတဲ့မှာတဦးကတဆင့်ပေးပို့ခဲ့တာဖြစ်တယ်လို့ Rodriguez ကဆိုပါတယ်။ Guzman ဟာတပတ်လျင်3ချိန်သာအပြင်ထွက်ခွင့်ရပြီး၎င်းအားနေအောင်ကြီးမမြင်ရတဲ့တိတ်ငယ်တဲ့နေရာမှာသာထွက်ခွင့်ပေးထားတာဖြစ်ကအခြားကျင်းသားများထက်ထောင်ဝင်စာတွေ့ခွင့်သို့မဟုတ်ဖုန်းပြောခွင့်နေပါတယ်လို့ Rodriguez က Radio Formula နဲ့ပြုလုပ်တဲ့အင်တာဗျူးတစ်ခုမှာပြောကြားခဲ့ပါတယ်။သူဟာစိတ်ပိုင်းဆိုင်ရာညှဉ်းပန်းနှိပ်စက်မှုကိုခံစားနေရပါတယ်လို့ Rodriguez ကပြောကြားခဲ့ပြီးနေအောင်ချင်းနဲ့မထီတွေ့ရခြင်းဟာ Guzman ရဲ့ရုပ်ပိုင်းဆိုင်ရာကျန်းမာရေးအတွက်လည်းဆိုးဝါးစေခဲ့တယ်လို့ဆိုပါတယ်ကုစမန်ကယခင်မက္ကဆီကိုအစိုးရလက်ထက်2019ခုနှစ်က၎င်းအောက်အမေရိကန်ကိုလွှဲပြောင်းအနှံချင်းအတွင်းတရားရေးဆိုင်ရာလှုပ်ထုံလုပ်နည်းတွေချိုးဖောက်ခံရမှုရှိခဲ့တယ်ဆိုတဲ့စွဲချက်ကိုလက်ရှိသမ္မတအန်ဒရီမန်နျူအယ်လိုပက်စ်အိုဘရာဒေါ်ကဖြည့်ရှင်ပေးစေလိုတယ်လို့ရိုဒရီဂုစ်ကထပ်လောင်းပြောကြားခဲ့ပါတယ်။ဝါရှင်တန်ရှိမက္ကဆီကိုတန်ယုံကလည်းဇန်နဝါရီလ10ရက်မှာရိုဒရီဂုစ်ထံမှအီးမေးလ်တစ်စောင်ကိုလက်ခံရရှိခဲ့လို့ဇန်နဝါရီလ18ရက်က Twitter လူမှုကွန်ရက်မှာအတည်ပြုခဲ့ပါတယ်။မက္ကဆီကိုနိုင်ငံခြားရေးဝန်ကြီးမာဆယ်လိုအဘရာကတော့ရင်းအီးမေးလ်ထဲမှာပါတဲ့အကြောင်းအရာကိုညင်ညွန့်ဖော်ပြခြင်းမပြုဘဲနာမည်ဆိုးနဲ့ကြော်ကြားတဲ့မွေးရစေဝါမှန်ခိုကူးသူဘက်မှလိုက်ပြီးမိသည့်အစိုးရကမှကြောင်းဝင်ဆောင်ရွက်နိုင်မှာမဟုတ်ဘူးလို့ပြောကြားခဲ့ပါတယ်။သူကပြစ်ဒဏ်ကြခံရတာပါသူပြစ်ဒဏ်ချမှတ်ခံထားရပါတယ်အဲ့ဒါကြောင့်သူ့အတွက်ဘလို့ခွင့်လန်းကိုမှကျွန်တော်မမြင်ပါဘူးဒါပေမဲ့ဒီကိစ္စကိုအစိုးရရှင်နေုံနဲ့အတူစစ်စစ်သုံးသပ်သွားပါမယ်လို့အဘရက်ကပြောကြားခဲ့ပါတယ်အချာပိုဟာ2019ခုနှစ်ကငွေရေးဆေးဝါးမှောက်ခိုးကူးမှုငွေကြေးခွာချမှုနဲ့လက်နက်နဲ့ဆက်နွယ်တဲ့ရာဇဝတ်မှုတွေအပါအဝင်စွဲချက်များပြားနဲ့အမေရိကန်မှာထောင်နဲ့တသက်တကျွန်းချမှတ်ခံခဲ့ရပါတယ်အခုလအစောပိုင်းကလည်းမက္ကဆီကိုလုံခြုံရေးတပ်ဖွဲ့တွေက၎င်းရဲ့သားတူဖြစ်တဲ့OVDO Guzman ကိုဖမ်းဆီးနိုင်ခဲ့ပါတယ်